ီးနေ့ဆက်လက်တင်ဆက်ပေးချင်တာကတော့ South China Morning Post မှာပါတဲ့ Mario Slu ရဲ့ 18 months after coup မြန်မာနေ့ clear and gain for peace Ash Malaysia Foreign Minister Saifullah Abdullah စောင်းပါကိုဘာသာပြန်ဆိုတင်ဆက်ပေးလိုပါတယ်မြန်မာစစ်ကောင်စီကိုစန့်ကျင်နေသူတွေနဲ့အာဆီယံကတိုက်ရိုက်ချိတ်ဆက်ဆောင်ရွက်ဖို့မလေးရှားနိုင်ငံရဲ့ဝန်ကြီးဆိုင်ဖူလာအဗ်ဒူလာကစော်အလျက်ရှိပေမဲ့အဖို့ဝင်နိုင်ငံအလုံးရဲ့တပြေးညီလူလာမှုကတော့မတွေ့ရှိရသေးပါဘူးယမန်နှစ်ကစစ်တပ်ကအာဏာသိမ်းပြီးကတည်းကမြန်မာနိုင်ငံမှာဖြစ်ပွားနေတဲ့အကြမ်းဖက်မှုများအဆုံးသတ်ရေးတရုတ်အိန္ဒိယဂျပန်တို့ကဲ့သို့နိုင်ငံများထံကပြင်ပအကူအညီများရယူဖို့လဲသူကအကြံပြုခဲ့ပါတယ်တုံဆိုင်နေကွေးနေတဲ့မြမငင်းငင်းကြီးလုပ်ငန်းစဉ်အတွက်တည်ကြတဲ့ပွဲသိမ်းအဖြေတစ်ခုရရှိဖို့မလေးရှားနိုင်ငံသားကြီးဝန်ကြီးရဲ့စော်အောမှုကိုဒေသဆိုင်ရာစောင့်ကြည့်လေ့လာသူများကသတိကြီးစွာနဲ့ကြိုဆိုခဲ့ကြပါတယ်။အဆိုပါစောင့်ကြည့်လေ့လာသူများဟာအချို့အာဆီယံဖွဲ့ဝင်များအနေနဲ့မြမစစ်တပ်ကိုတင်းတင်းမာမာကင်တွယ်ဖို့လိုအပ်တယ်ဆိုတာကိုသဘောပေါက်သင့်ကြောင်းထောက်ပြထားကြသူများလည်းဖြစ်ပါတယ်။ဆောင်ရွက်မဲ့လုပ်ငန်းစဉ်တစ်ခုခုအတွက်အာဆီယံတစ်ဖွဲ့လုံးသဘောတူညီမှုရရန်မှာခက်ခဲနိုင်တယ်လို့လီလာဆန်းစစ်သူတဦးကရှုမြင်သုံးသပ်ထားပါတယ်။မြန်မာငြိမ်းချမ်းရေးလုပ်ငန်းစဉ်အတွက်ရှင်းလင်းပြတ်သားတဲ့အဆုံးသတ်အဖြေတစ်ခုရရှိဖို့မလေးရှားကလိုလားပြီးအာဆီယံအနေနဲ့စစ်ကောင်စီရဲ့အတိုက်ခံများနဲ့တိုက်ရိုက်ချိတ်ဆက်ဆောင်ရွက်ဖို့တိုက်တွန်းကြောင်းမလေးရှားနိုင်ငံသားကြီးဝန်ကြီးဆိုင်ဖူရင်အဗ်ဒူလာကဩဂုတ်လ10ရက်နေ့ကပြောဆိုခဲ့ပါတယ်။ထို့အပြင်ပုံမှန်ထိရောက်မှုရှိစဉ်မြန်မာနိုင်ငံဆိုင်ရာအာဆီယံထူးကိုယ်စားလှယ်ရဲ့တက်တန်းကိုတနစ်ထက်ပုံမှန်တိုးမြင့်သတ်မှတ်သင့်ကြောင်းအခြားနိုင်ငံများကိုလည်းဆွေးနွေးမှုစပွဲဝိုင်းထဲသို့ဖိတ်ခေါ်သင့်ကြောင်း၎င်းကဆက်လက်အဆူပြုပါれ။ဆယ်စုနှစ်တခုကြာဒီမိုကရေစီစမ်းသပ်ကာလကိုဆုံးသက်သွားစေခဲ့တဲ့ယမန်နှင့်အာဏာသိမ်းမှုနောက်ပိုင်းဇက်တိုက်ဖြစ်ပေါ်လာတဲ့စူပူဆန္ဒပြမှုများလနကိုင်းတော်လန်မှုများစစ်ဘိုလ်ချုပ်ကြီးများရဲ့အသေးပြောက်များတဲ့အင်အားအသုံးပြုမှုများနဲ့အတူမြန်မာနိုင်ငံဟာကြမ်းဖက်မှုတန်တရာစစ်ဝိုင်းတွင်ဂျောင်ပိတ်မိလျက်ရှိပါတယ်လို့ဆိုပါတယ်စစ်အုပ်ချုပ်ရေးအဆန့်ကျင်တဲ့နိုင်ငံရင်းသမားများကိုစစ်ကောင်စီကတည်တံပြီးကွပ်မျက်ခဲ့ပြီးနေပြည်တော်မှာတင်းမာတဲ့ရည်တည်ချက်ရှိကမြို့သားညီညွတ်ရေးအစိုးရ NUG နဲ့ပုံမှန်ချိတ်ဆက်ဆောင်ရွက်ရမယ်ဆိုတာကိုအာဆီယံကသဘောပေါက်လာပုံရတယ်လို့စင်ကာပူအမျိုးသားတက္ကသိုလ်နိုင်ငံရေးသိပ္ပံဌာနကတွဲဖက်ပမောက္ခချောင်ဂျက်အီယန်ကဆိုပါတယ်ကျမ်းပတ်စစ်ကောင်းဆောင်မင်းအောင်လှိုင်ရဲ့2021ခုနှစ်အာဏာသိမ်းမှုကြောင့်ပြုတ်ကျခဲ့တဲ့ရွေးကောက်ခံဥပဒေအမတ်များလွှတ်တော်အမတ်များနဲ့ NUG အစိုးရကိုဖွဲ့စည်းထားပါတယ်မြမအရေးမှာလက်တလောရှင်းလင်းပြတ်သားတဲ့အဖြစ်မရနိုင်သေးတဲ့အခုလိုအခြေအနေမှာ NUG နဲ့ချိတ်ဆက်ပူးပေါင်းဖို့အထူးပင်အရေးကြီးတယ်လို့ခြောင်ကဆိုပါတယ်သို့တော်ထို NUG နဲ့ချိတ်ဆက်ခြင်းကပြည်တွင်းရေးမှာဝင်ရောက်မဆွတ်ဖက်ရေးဟူသောအာဆီယံရဲ့အစင်လာကိုပြောင်းလဲရာရောက်နိုင်ကြောင်းမလေးရှားနိုင်ငံသား၏ဝန်ကြီးကပင်ထောက်ပြပြောဆိုခဲ့ရာအာဆီယံနိုင်ငံများကြားလုပ်ငန်းစဉ်တရက်ရက်အပေါ်သဘောတူမှုရရှိရန်မှာစိန်ခေါ်မှုပုံမှုကြီးမားနိုင်တယ်လို့ခြောင်ကဆွေးနွေးတင်ပြပါတယ်။1969ခုနှစ်စတင်တီထောင်ဖွဲ့စည်းစဉ်ကတည်းကအာဆီယံဒေသဆိုင်ရာအဖွဲ့ဝင်များဟာအဖွဲ့ဝင်နိုင်ငံတစ်ခုရဲ့ပြည်တွင်းရေးကိုပြင်ပကြဝင်ဆွတ်ဖတ်မှုမပါရှိပဲ၎င်းတို့ကိုယ်တိုင်ဖြည့်ရှင်းရမယ်လို့ဘုံသဘောတူညီချက်တစ်ခုချမှတ်ထားခဲ့ပါတယ်။သူရတွင်အဖွဲ့ပေါင်းစုံပါဝင်တဲ့ဆွေးနွေးမှုများပြုလုပ်ရန်လူသားချင်းစာနာမှုအကူအညီများဝင်ရောက်ပေးရနိုင်ရန်နဲ့ရန်လိုမှုများအဆုံးသတ်ရန်စတဲ့အချက်များပါဝင်တဲ့အစီအစဉ်ကိုမြန်မာစစ်ကောင်စီကလိုက်နာမှုမရှိခြင်းအပေါ်အချို့အာဆီယံနိုင်ငံများကတိခံနိုင်မှုယောနေလာကြတယ်လို့ဆိုပါတယ်။NUG နဲ့လူသဘောဆက်သွယ်ရေးလမ်းကြောင်းများတည်ထောင်ထားပြီးဖြစ်တဲ့အချို့အဖွဲ့ဝင်များဟာလွန်ခဲ့တဲ့အပတ်ကကျင်းပတဲ့အာဆီယံဝန်ကြီးများအစည်းအဝေးအပြီးမှာမြန်မာစစ်ကောင်စီမဟုတ်တဲ့အခြားအဖွဲ့အစည်းတစ်ခုခုနဲ့ချိတ်ဆက်ဆောင်ရွက်ဖို့စဉ်းစားလာကြကြောင်းယူဆွ်အီရှက်တက်ကတူအာဆီယံလေ့လာရေးဌာနကအကြီးတန်းအဖွဲ့ဝင်နဲ့ညှိနှိုင်းရေးမှူးရှေရွန်ဆီယာကပြောပါတယ်သူတို့ချိတ်ဆက်ခဲ့တဲ့အဖွဲ့များမှာကမ္ဘူချာပြည်သူတမရနိုင်ငံဆူရနဲ့တိုက်ခံ
Fancy pet dolan yi pwa miya le a pa wun pi te lu lakao nga sa la pyo cha ke ba le. Biya na nga thao pa ngay re Kambucha pitu tamra na nga su ya ha. Thao ngu ya kuna sa gu ma. Thao ngu ya shi sa gu gu niti di shi ke re du a pwa pi ka. Kamori ya pwa kama nido ya pi ne o cho mu gu ma chi na lu lakao nu ta nga twa pi gu piang la re. San jin dolan du miya ne pwa zi ta jin pi ba le. Fancy pet a pwa ma thao ngu ya shi sa ta ku ne ma di anu bayin nga. Dolan yi a pwa pi pwa zi ke re bayin tis sa doga na nga yi o su pi ka. To a pwa ya Kamboriya na nga yi ma yin ni ta dang sa la lo sha ni ze pi ba le. Thao ngu ya kuna sa shi ma gu za di a ti jam yin ke re Kambucha a yi khen a duin. Thao ngu ya kuna sa shi ku ne di zin ba la ma kama ni gong zang pu po su ya gu pyo cha bu. Chubane bhiya na chujo siku dwi chunghe ya re gaba kula tamaka u saong chimpa re kuza takhu ne yuikau poe miya api ma paribakha miya saongta twaghe ba re. Suba yuikau poe miya mataimi thanguya kuza pye ni ma Kambucha naingangu Kamboriya naingang pye mi piyong le me kho ghe ba re. Malaysia miyuta takdu mahabhiwa li la yi ne naingangaka sasan yi thana chiren kathika Huchi apinga mu mido tong piyamigu asiyan tanayngan jinsi ga. Song piyaya ma piyatalu mimanayngan bo yakhin ga nale thashi mu. Nyama champa sitane sasan yi di sao thamuru bo chikhan liye. Enyuji na pubaung jinye chu ne piy miyagu tanayngan jen lai sinza nangyong piyosu gale. Diga chu tasayndu along pubaung pabwimbo tunga pilu resu ra Malaysia ye tongsu mu ga po piya nibare. Tapi memang ASEAN tu ni sana ngajak ku jumpa sedekah lain aja masih ada. Dah joshi melu ro teticcha yusa thalu meja bulu huga thau piya bare. Jumpa mu mea cacing yada yang apa alung pawai ne tu song suini mu pilau yang ne ludajin sana thau thamu kuni mea pepu nayanu pawai tu ni sana ngajak ku ASEAN ngaj iswe kebe me. Lagau zizi ma tutam mu mea si kebau. Sinubuwego pekho ya me, tayaw apien cha nangan ni ga, Sinubuwego duen cha nangan miya gu pekho yaan wunji Saifurin Abdullah ya achan piujan na salin pi, lagau maa sikongsi na sala pubao nire tayaw nangan na maka, gaba kula tamaka uyoba tamaka na Amerikan piraun zuru gu ba sulujin piupwa shire lu chao nga piyo cha ba le. Asya nangan ya yi wunji rui re maam nyama a yi, Dilo ye tine ye di jamyu gu thokpo piyo su duwa wunji Saifurin Abdullah ta ure shire dwe. ASEAN nangan miya ja soba. Diya soba ma thaukhan mu api maya devu lo yusa nangne lo lagao nga soba re. Malaysia ma yukau pori si ne pi nyumbang suya pwebu le uti nire dwe. Wunji Saifurin anene Malaysia piruinye ni thaku te dwe piyo su ra miu le pi nai ma re lo. Nao ne sate ma matai mi jimpa ya ma pi do le. Yaku ne gong mai ma jimpa ya miyo lin thare Malaysia yuikau poe miya gu yinyo liye chao nga sale piyo tsu waare. Siya ga mu wunji Saifurin piyo tsu mu a deyo EU ne Amerikan piraun zuru bien Australia, Canada, India, Japan, New Zealand, Taung Korea, Russia ne United Kingdom na nga miya pawe ne ASEAN sunipa na nga miya gu pekho tene lu sulu jin piya na ing jau tong ta paare. Deo Enia ne Japan ka tu nengam ya ham yama a yi ma a choo si bo am ya si ni naing bi nyen yang yi leung an se ma lagao no ka pa wun ku nyi lo ja wa si de lu si ya ka su ba de. Pumun lin lin a pi thao khan da miu gu do nengam naing a saong yat lu ma mho bau. Da choo nengam nui ga nao kwe ga ni be te te sik pa wun lu ja de lu lagao nga pyo cha ba de. Wunji Saifuri ma ta choo a lo sha du chong da gong zong ta u pika bu da pin. To yeti piyo suje ma wunji ye pingu dhaba wa piy nain jaun le thao piya baare. Nyama piyrin piyba ka matu kwe piya re acho ta saindu. Osu rui ja ma napa loun ne tandama sasan mu alai thai thashi jen ha. ASEAN to makaung bu lu ro solu maya bu lu siya ga su baare. Wunji Saifurin tong nong gare piyba aku nyi so re zaga loun ma. Nanganya suya miya gu masolu ba napa yan lu du miya gu ao miyan zwa. Pongsi pina ina matanya sire suya mouda pwa miya gu yinyunyin pina ina jau tongta baare. Suinubwe gu thao gu piubo matu kwebya mune du shenra ni taan yi chika mune di NGO re
နိုင်ငံဆောင်အဖွဲ့တွေကိုတတိယအဖွဲ့စစ်ဆက်ညှိနှိုင်းသူအဖြစ်သို့မဟုတ်စစ်ဆက်ညှိနှိုင်းရေးစင်မြန့်အဖြစ်ကြိုးဆိုနိုင်တယ်လို့လည်းသူကမှတ်ချက်ပြုပါတယ်။အာဆီယံရဲ့ဘုံ၅ချက်မှာမအောင်မြင်ကြောင်းအာဆီယံပြင်ပမှာအဓိကကြိုးသက်ဆိုင်သူအများပြားကသိရှိနားလည်ပြီးဖြစ်လို့ကြားဖြတ်အင်အားစုအသစ်တရက်အရေးပေါ်လိုအပ်နေပြီဖြစ်ကြောင်းဟူကသုံးသပ်ပါတယ်။မြန်မာငြိမ်းချမ်းရေးလုပ်ငန်းစဉ်ကိုစတင်ဖို့ဒီအင်အားစုဟာအဖွဲ့အားလုံးကိုအမှန်တကယ်ချိတ်ဆက်ပေးနိုင်လိမ့်မယ်။အာဆီယံဒေသအတွင်းမြန်မာအရေးဟာကာလရှည်ကြာပဋိပက္ခကြီးတစ်ခုအဖြစ်ပေါ်ထွန်းလာမှာကိုဘယ်သူမှမလိုလားဘူးလို့လည်းဟူကပြောပါတယ်။ပြည်သူတို့ရဲ့ခုခံတွန်းလှန်စစ်မုတ်ချအောင်ရမယ်။ရုံမှာရက်ဆက်အကြမ်းဖက်စစ်အုပ်စုမုတ်ချကြာဆုံးရမယ်။